မင်းပါပါရှင်ဒီနေ့မှာတော့ကျွန်တော်မင်းမင်းနဲ့ကျွန်မဘန်နုခိုင်ကဆန်းရဲ celebrity epic news season ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကဲဒီနေ့မှာလည်းထူးခြားတဲ့သတင်းတွေနဲ့တင်ဆက်ပေးမှာမို့ခဏလေးစောင့်ကြည့်ပေးပါနော်ကဲကိုရေပထမဆုံးအနေနဲ့တင်ဆက်ပေးရှင်သတင်းကြောင်းရလေးပြောပါအောင်ပထမဆုံးအနေနဲ့ကိုမင်းက2 on 8 interview အကြောင်းပြောပြခြင်းနဲ့ကျွန်မ2 on 8ဘာလို့များပြောထားရလို့လဲဘာကြောင့်လဲဆိုတော့ဒီအပိုင်းမှာသူတို့ရိုက်နေတဲ့စစ်ကားအတွက်ကိုနေတို့ကဂျင်းဆော့နေတာလीဆိုတော့အဲ့ဒီအကြောင်းတော့ပြောပြလာတာตัวตู้ไอ้กูซีเนียร์กูนิโดก็บอกตัวบลูမျိုးเทรนไปนี่แหละบลูမျိုးบอดี้แลนซ่าพี่เอาลงไปนี่แหละสว่าเอาเปียๆลาสรอกูนิโดก็เลยตู้โลพี่เอาเทรนไปบ่ဟုတ်တယ်အဲ့လိုမျိုးဖြစ်နေဆိုတော့ជីជីလိုက်မယ်ជីជីလိုက်မယ်လဲเนาะเทรนนี่လို့တော့ကျွန်တော်တို့ဒီ၈လပိုင်းရိုက်မဲ့ရုပ်ရှင်ကားကြီးတွေကိုကျွန်တော်တို့၄ယောက်စလုံးကဟိုကြိုးစားနေကျွန်တော်တို့လုပ်နေကြတာဗောနော်ကိုလုပ်နိုင်တဲ့ဘက်ကနေဗောဥမာကျွန်တော်လိုအပ်တဲ့ခန္ဓာကိုယ်တော့ဆိုလို့ရှိရင်ခန္ဓာကိုယ်အခုပြင်ဆင်နေတယ်ပြီးလို့ရှိရင်ကျွန်တော်တို့ fighting scene တွေတော့ဆိုလို့ရှိရင် fighting scene တွေတော့ကြိုးရီးပစ်စင်နေတယ်ပေါ့ကိုနေတော့ကအခုဘယ်လိုရမလဲငကိုကလေးက frame ရှိပြီးသားပေါ့နော်အခုဆိုတော်တော်လေးကိုကောင်းလာပြီအပေါ်ပိုင်းတွေပါဆိုရင်အရင်တော်တော်မိုက်နေပြီပေါ့နော်ကျွန်တော်တို့ကအခုကိုနေတော့ကိုနေတော့ six pack တွေပါပါညာအဲ့လိုမျိုးပေါ့နော်ကိုကြီးကိုဖြစ်စီခြင်းလဲလှုပ်လဲလှုပ်ပြီးနေပါတယ်လှုပ်လဲလှုပ်နေတယ်ဖြစ်တယ်ဖြစ်ခဏနေပါတယ်ကိုတော့ကျွန်တော်ကလောကရေတဖြုတ်တဲ့ဘေးတွေမှာပါတယ်ပေါ့နော်အဲ့ငါမလှုပ်နိုင်တော့ဦးတိပြန်မယ်ဆိုတဲ့လူမျိုးတိတ်မရှိဘူးရအောင်လှုပ်မယ်ဆိုတဲ့စိတ်တွေနဲ့လုံးနေကြတာပါဒီကုမေညီမကတော့ဒီခါမှာထက်ပြီးတည်ရဲ့အကြောင်းအရာလေးတစ်ခုနဲ့တင်ဆက်ပေးရှင်နေပြောပါဦးဗျာဗာတင်းများထူလေလို့ဟာလေဆိုတော့အခုလက်တော်မှာအဖြစ်များနေတဲ့တိုင်ငင်မတိန်မှုနဲ့ပတ်သက်တဲ့ကိစ္စတွေထွေးမှာမှာပေါ့နော်ဒီတည်ရဲ့ခန့်အချို့နဲ့ပတ်သက်တဲ့ကိစ္စတွေပါဒါကတော့ဘာသာရေးနဲ့ပတ်သက်နေတဲ့ကိစ္စတချို့လေးဖြစ်တဲ့ခါကြတော့သဒ္ဒနာရေးနဲ့ဒီရေကြီးမှုဝင်ကြီးဌာနအနေနဲ့ပေါ့နော်ဒါကိုတခြားလေးစစ်စစ်အရေးယူပေးဖို့အတွက်တရုတ်ဆောက်ခိုင်းနေဝင်ကပြပြထားတဲ့အင်တာဗျူးတွေပါလက်တော်မှာတော့ဒီကိစ္စကလည်းမကြောက်မနာသာဖြစ်နေနော်ဒါနဲ့တရုတ်ခန့်အချို့ကဘာသာရေးနဲ့ပတ်သက်နေဆိုတာကဘယ်လိုမျိုးလဲပတ်နေအဲ့ဒါကတော့တန်ကအရေးရှုံထားတဲ့တန်ကတို့တွေကိုပြောတာကိုမင်းအခုတရုတ်ဆောက်ခိုင်းနေဝင်ပြပြထားတဲ့ကိစ္စအားလေတကယ်ကိုမအရေးကြီးတဲ့ကိစ္စတစ်ခုဖြစ်တာကြောင့်မလို့ပြည်သက်တဲ့အတွက်ရောဒီသက်ဆိုင်ရာလူကြီးရဲ့အတွက်ပါသတိထားမိအောင်လို့ညီမတို့ကအင်တာဗျူးတွေကိုဖွင့်ပြပေးရှင်းတာကိုဟုတ်တော့ကဲအဲ့ဒါဆိုအခုဖွင့်ပြလာမယ်နော်တူကြည့်လိုက်ကြမယ်လေနော်ဟိုခလေးနေနဲ့ပတ်သက်ပြီးတော့ဒီ child rape နဲ့ပတ်သက်ပြီးတော့အခုလိုမျိုးတွေဘောနော်အခုဆိုလို့ရှိရင်ပြည်သူတွေကပါအကုန်လုံးစီးလုံးပြီးတော့ဖြစ်လာကြတဲ့အပေါ်မှာလည်းထပ်ပြီးတော့ဒီနေ့ထပ်တက်လာတယ်ဖြစ်လာတဲ့အခါမှာတော့အမားတို့အနေနဲ့ကတော့ပြောချင်တာကတော့အဲဒီတောက်ဆိုစရာတွေအများကြီးရှိတာပေါ့နော်အဲဒါဥပဒေစိုးမိုးမှုဥပဒေကိုထိထိရောက်ရောက်လေးပြစ်ဒဏ်ချမှတ်ပေးဖို့အကယ်၍ဥပဒေမစိုးမိုးနိုင်ဘူးမြန်မာနိုင်ငံမှာအမားတို့နိုင်ငံမှာဥပဒေမစိုးမိုးနိုင်ဘူးဆိုလို့ရှိရင်ကြံဖက်မှုတွေဖြစ်လာနိုင်တယ်။ဘာဖြစ်လို့လဲဆိုတော့ကြံတဲ့ခုဟိုပြည်သူပြည်သားတွေကဟုတ်လားအဲဒီကလေးကိုတိမရိတ်လုပ်သွားတယ်ရဲသွားတိုင်နေနေတော့အရေးတော့တိုင်တဲ့အလကားပဲတရားဥပဒေအစိုးမမှုရှိတာမဟုတ်ဘူးငါတို့ပါတာငါတို့ဖြည့်ရှင်းလိုက်မယ်ဆိုပြီးတော့ရက်ွက်ကစုံကြီးလောင်းလိုက်ရင်ပဲလူတက်မှုဖြစ်သွားနိုင်မလားအဲကဲရွေးအဲ့လိုလူတက်မှုဖြစ်သွားနိုင်ရောဒီလူလူတက်မှုနဲ့ထောင်ချမှာလားဟုတ်တယ်မလားအဲ့လိုမျိုးတွေအများကြီးပေါ့နော်စူပူတောင်းချမ်းမှုတွေဖြစ်လာနိုင်တယ်နောက်ကကျတော့အခုဥမာအမတော့တိတ်မတော်နားမလဲပါဘူးအခုမှတန်ခါတွေအတွက်ဘုံရင်းတွေဝတ်မယ်ဆိုရင်ဘလိုစီးပင်းစီကန်းနဲ့မှလောက်ရမယ်ဟုတ်လားပြီးတော့အချောင်းထောင်မယ်ဆိုလို့ရှိရင်လည်းဘလိုစီးပင်းစီကန်းနဲ့မှအချောင်းထောင်ရမယ်အဲအဲ့လိုမျိုးလေးတွေလည်းရှိတတ်ပါတယ်ကဲကိုမင်းစီမအောင်ဘလိုမျိုးတွေနေထက်ချက်နေအောင်မလဲရှိရပါဘောကိုမင်းစီမအခုတန်ငယ်မရိမှုတွေတွေမှာပေါ့ဒီဗီဒီယိုကဗီဒိုရီယာလေးအမှုကိစ္စလေးလူပြောများနေတယ်ဆိုတော့အခုဖော်ထုတ်ထားတဲ့ပြေခံနဲ့ပတ်သက်ပြီးတော့လေပြည်သူလူထုကမကျေနပ်ဘူးပန်းလို့ဟုတ်တယ်နော်အဲ့ဒီကိစ္စဆိုလို့ရှိရင်လည်းအခု online ပေါ်မှာဆိုလို့ရှိရင်တကယ်ကိုမှအကြီးကြီးဆုံးကိစ္စတစ်ခုလေးဖြစ်နေရေနော်ဟုတ်တာပေါ့အဲ့ဒါကြောင့်တရားခံဖမ်းတဲ့ကိစ္စနဲ့မရင်းသမားတွေအပေါ်မှာမှတ်ချက်ပြုထားတဲ့တင်းတင်း interview file လေးကိုကဖွင့်ပြပေးခြင်းတာသူပြောရတဲ့နေရာလေးတကယ်စိတ်ဝင်စားဖို့ကောင်းတယ်ဆိုတော့အခုဖွင့်ပြလိုက်မယ်နော်တူတူကြည့်လိုက်ကြမယ်လေနော်အခုတန်ငယ်မရိမှုတွေကခဏခဏဖြစ်တယ်အမကတော့ပြောချင်တာကအမငငယ်တုန်းကဘောလိဂုတ်ကတကားကြည့်ဘူးတဲ့ကြည့်ပြီးရဆိုအခုမရိမှုမှာကွာအဲ့တော့ကဆိုလို့ချင်းဒီမရိမှုဖြစ်တဲ့ခလေးကချစ်နှစ်ပဲရှိသေးတယ်အဲ့ဘောလိဂုတ်ကဆိုလို့ချင်းအမအဲ့ဒီအခွေကိုလိုက်ရှာနေတာအမှန်ပြောရင်မတွေ့ဘူးဒါပေမဲ့ပြောချင်တာသူတို့မှအဲ့ဒီတုန်းကလေသူတို့လည်းဒါဖြစ်ရမှန်ပဲ24နာရီအတွင်းမှာရအောင်ရှာနိုင်တယ်ပြောချင်တာကွာအဲ့တော့အခုကဘာတွေဖြစ်လာလဲဆိုတော့ပတ်သက်မရှိတာနဲ့ပဲကလေးတွေကဘာသိမှလဲအမပြောတာကလေးတွေကသိလာအောင်ဘလောက်ထိရိုင်းစံတာလူကတရိတ်ဆန်ဖြစ်သွားပြီစိတ်တက်ကအဲ့ဒီတရိတ်ဆန်ဒီအတောင်တန်းကိုစိတ်နဲ့ဆိုရင်မရဘူးအဲ့တော့ကသိမ့်မိတ်ကျုံးမိတ်ဆိုတာမျိုးရအောင်သူတို့မစုံစမ်းနိုင်ဘူးလားအမပြောချင်တာအဲ့တော့ကလေးကဒါမျိုးပြောနေတာတရကြစရာလေအကြောင်းမရှိဘူးဒါပေမဲ့အမကတော့မနဲ့ကမှဒါအဆဆုံးဟာလေးကိုစာဖတ်လိုက်ရတယ်စိတ်တူတယ်ဒါပေမဲ့အမတို့မြန်မာနိုင်ငံမှာဘာဖြစ်နေလဲဆိုတော့အမတခုစိတ်မကောင်းအခုခလေးတွေကြားရတယ်တက်လာတယ်အခုဒီအမှုကိစ္စကြီးမှာကွာဒါလောက်အချိန်ကြာစရာအကြောင်းမရှိဘူးအမတို့မြန်မာနိုင်ငံမှာဘာလုံးနေကြတယ်လူအများကြီးလေဟုတ်တယ်မလားစုံစမ်းဖို့အတွက်ဒီဟာလေးတခုတည်းလူတယောက်အတွက်ကွာလူတွေမှာဖက်ဖက်ကအများကြီးပဲထားထားတယ်အဲ့တော့ဒီလူတယောက်ကိုစုံစမ်းဖို့အတွက်အရန်ခက်ရင်းလို့လားဘာလုံးတယ်ဆိုတာမခက်ရင်းပါဘူးရှာလို့ရတယ်
အဲ့ဒါဘာလဲပဆန့်ရှိလို့ပိတ်ထားလို့လားခလေးကဒါမျိုးပြောနေပြီလေခလေးကဘာသိမှလဲဒီရဲ့မရင်းမှုဆိုတာအခုမှအရန်ခစ်စားလာတယ်အဲ့ဒါလေဒီဘာတွေဖြစ်လာလဲလူရတရိတ်ဆန်လေဘာမှမမြင်တော့ဘူးအဲ့ဒီမမြင်ရတဲ့အကြောင်းရင်းမှာအဲ့ဒီလူကဘလို့လူလဲဆိုတာမျိုးကဘာတွေဖြစ်လာလဲအခု line တွေတုံးလာတယ် internet ခစ်တွေတုံးလာတယ်ဘာတွေဖြစ်လာလဲစကားခွေအများကြီးထွက်လာတယ်အဲ့ဒီတော့လူတွေကဘာတဏှာပဲရှိတော့တယ်ဘာမှမရှိတော့ဘူးအဲ့တော့မြင်သမျှလူကိုအခုခလေးရမှဆောင်မလွတ်တော်ဘူးဆိုတော့ဘယ်လိုလုပ်ကြမလဲ Okay ဘာလို့လဲဘလူအကြောင်းလေးမျိုးပြပြခြင်းလေဒီခါမှာတော့ဒေနာရီမွန်းစကားလေးမှာရေလိုက်ကိုအရင်ဆိုင်တယ်ဆိုပြီးပြပြလာတဲ့နက်ဆလန်နာထွေးအင်တာဗျူးတွေပါဟုတ်လားနက်ဆလန်နာထွန်းကဘာလို့များပြောတာလဲဆိုပေါင်းဟုတ်လေဆိုရေလိုက်ရဲ့တယောက်ဆောင်ရှိတဲ့နဲ့အတူသူကြိုက်တဲ့နေရာတစ်ခုရှိတယ်လေကိုဟုတ်လားစိတ်ဝင်စားကြပဲဘာပဲနေရာလဲမသိဟုတ်လေဆိုပရိသတ်တွေနဲ့တူချိတိုင်းနေနော် Okay တလောပဲဒီကိုဝေမောင်နဲ့ပြောဖြစ်တယ်ပေါ့နော်မင်းရဲ့အဲ့ဒီကားထဲမှာဒီကိုရဲထိုက်တရုပ်ဆောင်တဲ့ပုံစံပေါ့နော်အရန်ကြည့်ချင်တယ်အရန်ကြည့်ချင်တယ်ဆိုတာထက်ပြီးတော့ဒီကားထဲမှာပါတဲ့ actor တွေအကုန်လုံးတော့မဝင်းမွှေရှိပြီးတော့မှဒါပြီးတော့ကိုရှိထူဟိုသူတို့ဆိုလည်းအကုန်လုံးကဟိုကိုကဘယ်လိုပြောရမလဲဟိုသူတို့ရဲ့အမှုပညာကိုအားကြရတဲ့လူတစ်ယောက်ပဲပေါ့နော်အဲ့လိုမျိုးဆိုတော့တကယ်အရန်ကြည့်ချင်တယ်အဲဟိုကြည့်ရဖို့အတွက်လည်းတကယ်ပြင်ခုံနေပါဟုတ်အဲ့ဒီကိုရဲထိုက်ပေါ်တဲ့အချိန်တော့ဆိုရင်အဲမျက်လုံးအရန်သဘောကျတယ်လုံးဝဟိုအိုက်တင်လို့လုံးဝမျက်လုံးကအရင်လာရတော့မှအိုက်တင်အရင်လုံးလိုက်တယ်ပြီးတော့မှဒီ dialogue တွေလာပေါ့နော်အဲ့ဟာကိုအရင်သဘောကျပါတယ်ကဲကိုမင်းအခုက photo of the day အတွက်ဘယ်ပုံလေးဖြစ်မလဲကဲဒီနေ့ photo of the day အတွက်ကတော့အခုတို့ Sunday channel ကပါရိုက်ကူးထားတယ် Mickey's Weber နဲ့စွစု video ကိုအရင်ကြည့်နူးစရာကောင်းတဲ့ပုံလေးတွေဖွင့်ပြပေးခြင်းလေဟုတ်တယ်ပုံလေးကလည်းအရင်မှ project တွေကိုအတူတူကြားလိုက်မယ်နော်ကြားကြည့်လိုက်ဆက်ပြီးခဲ့တဲ့အမှုပညာသတင်းတွေတွေကိုပြည်သက်တွေနှစ်သက်လိမ့်မယ်လို့ပြောလိုက်ပါရဗျာ။နိုင်နိုင်ဒီမှာလေအခုလိုမျိုးထူးခြားကောင်းမွန်တဲ့သတင်းဦးသတင်းတွေနဲ့တူပြလာခဲ့အောင်ပါမလို့အားလုံးကိုဆက်မြုံကြည့်ဖို့ဖိတ်ခေါ်ရင်းနဲ့ဒီနေ့တော့လှုပ်ဆက်လိုက်ပါရနော်။ကျေးဇူးများကြီးတင်ပါရှင်။ကျေးဇူးများကြီးတင်ပါရဗျာ။